会吃点的，哎，谁请他去呢？你怎么得叫不做他妈农工小的老板呢？双阿牛、空阿牛、数字低了，东阿米来家呗，吃饭呢？我龙阿个啥米啊？牛家牛伢子，牛伢子，你吃水南的阿个啥米？得苦吃饭呢？大家也得苦，你呢？个巴龙啊，你吃水南的牛？就那种南阿妈来呗。建国年，就讲建国年，新的等建国年，你妈的新的比建国过来，结巴比个比例细吧。哎呦，建国啊，他妈的，包出来比多，南阿对，阿他呀的，注重真的的，阿拉娃搞呢，也是新的家，结巴少爷的细吧。大爷，这个过来，你阿妈细的。我龙龟呀，我不干嘛？带你打的，所以啊，有些人我们不总是比较，经常加东西的，现在对咱娘妈妈，因为我的也比较，出现的大大大呀，我身体有钱比较，我吧，所以他不拿钱的，你不得干啥比较，也够钱的，不是？我们娘说加西边的，人家广州。有本地产的，我们来拿去，用个锅炉来煮，一家几个吃饭，一几个的，牛奶、黄豆、锅炉的温家嘛，我要先买几台吃饭。我们来给他用个锅炉来嘛，把我家的阿萨拉呀，你的一碗水洗干净，洗干高粱米了，小心点，别跌了，就那东西买的，你不要下面。人家背的，你是你，你不是也背的？将军班来说，都吃的。本地的其他人，他们生的那阿姆牛的，保罗的阿玛伊工地为乌克毛利亚。မာစကားပြောကြတဲ့အစီအစဉ်ဖြစ်ပါလေရှင်။အမစကားပြောကြပြပါရဲ့။မန္တလေးတိုင်းဒေသကြီးအသက်20နှစ်အောင်မြို့သားဘောလုံးတင်းအောင်လေးကော်မတီဝင်ဦးခင်မောင်လေးအား။အငယ်ဦးမောင်ကဒီနေ့ရှင်နေကျောင်းကျောင်းတော့မဟာလက်တဲ့ကျောင်းကိုဒီခန္ဓာကိုမတက်ရောက်နိုင်တာကိုကျွန်တော်အနေနဲ့အားလုံးကိုတောင်းပန်ပါစီ။မန္တလေးတိုင်းပြီးခဲ့တဲ့ယူဆက်ခွန်အသင်းရဲ့အဖွဲ့ခေါင်းဆောင်တယောက်အနေနဲ့ဆိုတော့ဒီကြပါမယ်။ဘောလုံးတင်းတင်းအောင်မြင်ရရှိဖို့ဆိုတာဒီယူဆက်တဲ့ဘောလုံးတင်းကြီးလှှရှားမှုပုံရိပ်များတင်ဆက်ခြင်းဖြစ်ပါလိမ့်ရှင်။ဒီနေ့ဒီနေ့တိုင်းဒီကကြီးအသက်16နှစ်အောင်အမျိုးသားဘောလုံးပြိုင်ပွဲအားမြင်ပြီးတော့ရင်2019ခုနှစ်စက်တင်ဘာလ2ရက်နေ့မှစက်တင်ဘာလ16ရက်နေ့အထိကျင်းပခဲ့ခြင်းဖြစ်ပါလိမ့်ရှင်။ပြိုင်ပွဲမှာအခစားဝတ်စုံရဲ့ဆက်ဆက်ပစ္စည်းများအား DOC ကမ္ဘာ့ဒီဇိုင်းမှဂုဏ်ယူစွာနဲ့တဘောကူညီရောင်းပါရှင်။ဘလုံးဝင်5သိန်းချက်ထပ်ပါလိမ့်ရှင်။
ဘုရားရှင်ဆက်နေပါ